ဘာဒုက္ခတွေအာမငင်တဲ့ဗုဒ္ဓမြတ်စွာဟောထားတယ်လေသုတ်တန်တဏီယာမှာဖုဋ္ဌတလောကဓမ္မေစိတ်တံယတ္တနာကံပတိတဲ့အကောင်းဘက်က၄မျိုးအဆိုးဘက်က၄မျိုးလူတိုင်းတွေ့တယ်ဗုဒ္ဓမြတ်စွာတော့မလွတ်နိုင်ဘူးဗျဟုတ်တယ်မလားနော်။အိုးဗုဒ္ဓမြတ်စွာဆိုတာဂုဏ်တော်အနန္တနဲ့ပြည့်စုံနေတာအကောင်းတွေကြီးပဲနော်ဒီဘက်ခေတ်တောင်မှတောင်းတောင်ဘုန်းကြီးတွေတောင်မှနော်ဒကာဒကမတွေကဆုံးကွန်းတွေမပြတ်ကန့်တာဗုဒ္ဓမြတ်စွာမှာလည်းအဲ့လိုနေတိုင်းကတ်နေကြမှာပဲထင်ရှားရှိတာပေါ့လာဘတဲ့ကတ်တဲ့ပုဂ္ဂိုလ်တွေအနာတပိန်တို့ဝိတာခါတို့ကတ်လို့ရှိမှာပေါ့သို့တော့တခါတော့ကဗုဒ္ဓမြတ်စွာကရွာတရားဆုံးခံသွားတယ်ညနေပိုင်းရောက်လာတော့လာပြီးတော့ကြော့ကြတယ်ဖျားကြွလာတဲ့ဆိုလာကြော့ကြတယ်ပြန်ဆုတ်သွားကြတော့ပြန်အိမ်ကိုပြန်ကြတော့တပည့်တော်တို့အိမ်နဲ့ဖြင်ကဆုံးခံကြွပါဗျာလို့ရှောက်သွားတဲ့ပုဂ္ဂိုလ်တယောက်မှမရှိဘူးတဲ့ဗျာထုံးစံဆိုရှောက်ရမှာပေါ့တပည့်တော်တို့ရွာတဲ့ဆုံးခံကြွပါအောင်ဗျာ